လူတယုံနဲ့မြန်မာနယ်စပ်မှာဖြစ်နေတဲ့ online လောင်းကစားမှုကိုအကြောင်းပြတော့ online လောင်းကစားမှုနိုင်ငံ့ဖို့ဆိုတဲ့ဟာကိုအကြောင်းပြပါတယ်ဒါနဲ့ပတ်သက်ပြီးပြောချင်တာကဒီ online လောင်းကစားမှုမှာဘယ်သူတွေပါဝင်ပတ်သက်နေတယ်ဆိုတာလည်းကျွန်တော်ပြောပြီးဖြစ်ပါတယ်ဒီ online လောင်းကစားမှုကမြန်မာတွေကတရုတ်တွေကိုလိမ်နေတာမဟုတ်ဘူးတရုတ်တွေကမြန်မာတွေကိုလိမ်နေတာမဟုတ်ဘူးတရုတ်နိုင်ငံထဲမှာအရင်ကအတိုင်းဒီ online လောင်းကစားမှုတွေ online လောင်းကစားမှုတွေတဲ့ဒီပြင်ရာဇဝတ်မှုတွေနဲ့ထွက်ပြေးနေတဲ့ပြည်ပြေးတွေကမြန်မာနိုင်ငံရှိတဲ့ EU ကိုချုံနေလက်နက်ကင်ချုံနေပူပေါင်းပြီးပြောကြဒါမြန်မာရောတရုတ်ပြည်သူတွေကိုလိမ်နေနေတာပဲဖြစ်ဒါကိုကျွန်တော်တို့ကသတိထားဖို့လိုပါမှာဖြစ်ပါတယ်ဝါတပ်ဖွဲ့တွေက1995မှာတပ်ကလည်းဝင်ရောက်လာတယ်ဝါကနေပြောကြပြန်ရုပ်တာကျွန်တော်တို့ရှိခဲ့ပါတယ်1995မှာပဲကျွန်တော်တို့ဥယျံဘူးလျံအနေနဲ့မြန်မာနိုင်ငံအစိုးရအချက်လေးချက်တင်ပြတယ်။အဓိကတော့တပတ်တစ်ကတော့ကိုကအထူးဒေတာ1ဟာနိုင်ငံတော်ရဲ့ဥဆောင်မှုအောက်မှာတည်နေ။ဒီနံပါတ်2အနေနဲ့နိုင်ငံတော်အစိုးရနဲ့ပတ်သက်တဲ့ဟောင်းများကိုထိမ့်သိမ်းဆောင်ရွက်မယ်။နံပါတ်30အနေနဲ့တော့သူ့ရဲ့တပ်ဖွဲ့တွေကိုလက်စားဒေတာလက်နက်ကရဲအဖြစ်ဖွဲ့စည်းပေးပါ။နံပါတ်4ကတော့ရန်ကုန်ကျိုင်းလက်နက်ခဲယံ900အစိုးရရဲ့စီမံခန့်ခွဲမှုအောက်ကိုအပ်ပါတယ်ဆိုတော့သူ့အနေနဲ့ပြောပါတယ်။အဲမျိုးဆောင်ရွက်ပြီးတဲ့နောက်မှာကျွန်တော်တို့1995ဒွေဘာလ29ရက်နေ့မှာပုံရံအရေးခင်းကြောင့်1992ခုနှစ်မှာလည်းဒီလောက်ကန်ဒေသပေါ့နော်လောက်ကန်ဒေသကိုကန့်ဒီပါဒေသကန့်ဒီသူကတော်တော်လင့်လာတယ်1995ခုနှစ်မှာလည်းတိုက်ပွဲတွေအများကြီးဖြစ်ပြီးတော့လင့်လာတယ်ဒါကြောင့်မလို့ခုနကပြောဥယျာဉ်ဘူးလာရဲ့နိုင်ငံတော်အစိုးရဘက်တင်ပြချက်ဒီပြည်သူလူထုရဲ့အဲ့ဒေသမှာရှိတဲ့ပြည်သူလူထုရဲ့လိုအပ်ချက်အရာတပ်မတော်အနေနဲ့မဖက်တပ်ဖွဲ့တွေကိုဝင်ရောက်ထိန်းသိမ်းရပါတယ်။မရောက်ထိန်းသိမ်းပြီးတပ်မတော်အနေနဲ့အဲ့ဒီအချိန်ကြာမှာကျွန်တော်တို့ကကိုးကန့်ထိပါတယ်ကိုတပ်မတော်အနေနဲ့ဒါဝင်ရောက်ခဲ့တာဖြစ်တယ်။ဝင်ရောက်ခဲ့တဲ့အဓိကအကြောင်းကလည်းဒီကိုးကန့်ဒေသမှာဒီမျိုးနွယ်စုနဲ့စုကြားမှာဖြစ်နေတဲ့တိုက်ပွဲတွေကြောင့်ကိုးကန့်ဒေသပြီးထောင်လုံးပေါင်းကြီးနေတယ်။ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဝင်ရောက်ခြင်းဖြစ်တယ်။1995ဒွေဘာလ29ရက်နေ့မှာကျွန်တော်တို့အနေနဲ့အုတ်ချုပ်ရေးအဖွဲ့ကိုဖွဲ့စည်းရပါတယ်။လောက်ကန်ခရံချီစီယုံဝင်းနဲ့အုတ်ချုပ်ရေးကော်မတီဆိုပြီးလောက်ကန်ကုန်းချမ်းချင်းရွှေဘော်တို့မှာကျွန်တော်တို့ဖွဲ့စည်းရတယ်။ဖွဲ့စည်းပြီးတော့ဆောင်ရွက်ခဲ့ရပါတယ်။1995ဒီဇင်ဘာလ4ရက်နေ့မှာတော့အဲဒီကကျွန်တော်တို့နိုင်ငံတော်အေဂျင့်တိုင်းနဲ့ဖွင့်ပြွေးကောင်စီအတွင်းမှုတက်ဒုတိယဘုံချုပ်ကြီးခင်ညွန့်အနေနဲ့လာရှုရွှေလီရိတ်တာမှာခုနပြောတဲ့ကိုကန့်ဒေသမှာရှိတဲ့ခေါင်းဆောင်အဲဒီကလက်ရှိခေါင်းဆောင်တွေကပုံကြားရှင်ပုံအဖွဲ့ရံမိုးလျံကျန်ပက်ပြင်ကိုဘက်မှာရှိတဲ့ကျွန်တော်တို့မုံကိုအရေးကင်းဖြစ်ကြုံကခေါင်းဆောင်ဖြစ်တဲ့မုံစာလအဲ့ဒီလိုကျွန်တော်တို့ခေါ်တွေ့ပါတယ်ဒီစကား၄ရက်နဲ့မှာခေါ်တွေ့တယ်ဒီစကား၇ရက်နဲ့မှာခေါ်တွေ့တယ်ခေါ်တွေ့ပြီးတော့ကနောက်ထပ်ပြည်ပက်ခါတွေဖြစ်ပွားလို့ကနေပြည်ဖွဲ့ခဲ့ပုံကြားချင်းဖွဲ့ဖို့လောက်ကိုင်းနဲ့ချင်းရွှေဝဒေသရံမိုးလင်အဖွဲ့ဖို့ပုံကြားဒေသမုံစာလအဖွဲ့ဖို့မုံကိုနဲ့တန်တဲ့အနောက်ချမ်းဒေသကိုနေပြည်ခွဲပြလိုက်ပြပြလိုက်တဲ့အခါမှာဒါပြိပက်ခါတွေထိုက်တန်တော့ငြိမ်းချမ်းသွားတယ်အဲ့လိုမျိုးနေပြီးခွဲပြတဲ့အခါမှာ1992 90နှစ်ဖုန်ရံရေးခဲတော့ကထွက်ပြေးသွားတယ်ဖုန်ကြားရှင်ကပြန်ပြီးအနာရောက်အဲ့ချိန်မှာဖုန်ကြားရှင်အနေနဲ့ကိုကံမှာကိုကံဦးစည်းဖွဲ့ပေါ့ဒီဖွဲ့ကိုဖွဲ့17ဦးနဲ့ဖွဲ့သွားကြတာတွေ့ပါတယ်ခုနပြောတဲ့ဖုန်ကြားရှင်အခွဲရဒီဖုန်ခွဲရလိပြီးရံခွဲရလိပြီးပါပါအများစုကတော့ကျွန်တော်တို့ဖုံခွဲရလိမ့်မယ်ပဲ။အဲ့ဒါပုံကြားရှင်ကဥက္ကဋ္ဌဒုတိယဥက္ကဋ္ဌ9ရောက်တော့ရှိပါတယ်။ပုံကြားဖူးဒုတိယဥက္ကဋ္ဌပယ်ဆောက်ချိန်ဒုတိယဥက္ကဋ္ဌဒါတော့ရံခွဲရဖြစ်တယ်။ပုံကြားရှင်ဒုတိယဥက္ကဋ္ဌဒါတော့ခု2023ခုနှစ်ပြိပတ်ကောင်ကိုဒါစတင်ခဲ့တဲ့ဒါပုံကြားရှင်ရဲ့သားဖြစ်ပါ။ပုံကြားရှင်ကအိုက်ကရန်ဒုတိယဥက္ကဋ္ဌလောက်ကြာဖြစ်တယ်။အဲ့ဒီမှာထူးခြားတဲ့အခုကတော့စီဝူစီအဖွဲ့စီဝူစီအဖွဲ့မှာခုနကပြောရန်အုပ်စုပါလူတွေပဲတွေ့ရပါတယ်ဒါတော့ရန်ရှောက်ရင်တို့စစ်စမ်းတို့ဂန်ကွာတူတို့ဒီအဖွဲ့တွေတွေ့ရပါတယ်ဒါလည်းပြီးတဲ့နောက်မှာပုံကြားရှင်အနေနဲ့ကိုကန့်ဒီသမှာပြန်လို့ကြတယ်တို့ဒါအာနာရရှိလာတယ်လေအာနာရရှိလာခဲ့ပြီးထောင်ပြည့်နေမှာထပ်ပြီးတော့ဒီကိုကန့်ဒီသရဲ့ဥတော်ဘုံမူပိုးဒီသမှာထပ်ပြီးတော့ကျွန်တော်တို့ပြိပကထပ်ကြည့်တယ်အဲ့တော့2000ပြည့်နှစ်အောက်တိုဘာလ24ရက်နေ့မှာဒီမုံဘိုးဒေတာမှာမုံစာလာစေဦးကျော်ဖြစ်တဲ့ဒီနေမင်းကဒုတိယစေဦးကျော်ဖြစ်တယ်။အဲ့ဒီအချိန်မှာအချင်းချင်းသူတို့အာဏာလုကြတယ်။ဒီနေမင်းကစတိုက်တာပေါ့။အတက်မတော်နေနေလဲဝင်ရောက်ထိန်းသိမ်းခဲ့တာရှိတယ်။နောက်ပိုင်းမှာဒါနှစ်ပတ်အခွဲတွေ
တို့နိုင်ငံတွေစောက်ခွာပြတာပြန်သွားတာတို့ကရှိခဲ့ပါတယ်ခုနပြောတဲ့ဒါ95ပြီးတော့ကြတို့တို့ဒါနေပြီးလေကြတွေဖွဲ့ပြီးအုပ်ချုပ်ခဲ့ပြီးတဲ့နောက်ပိုင်းမှာကုန်ကြရှင်အနေနဲ့အာဏာရလာပြီးတကယ်တော့အဲ့ဒီအဖွဲ့ထဲမှာတော့တကယ်အာဏာရှိတုံးလူကသူနဲ့သူသားပဲဖြစ်တယ်အာဏာရေးနဲ့စည်ရေးဌာနတွေကိုသူသားဖြစ်တဲ့ကုန်ကြရှင်ကပဲဦးစီးတာဖြစ်တယ်တို့ဖွဲ့ထားတဲ့ဘုံပေါ်မှာသူတို့ခုံပေါ်ရံပေါ်တော့ပါတယ်သို့တော့ဘိုးကော်မတီနဲ့လုံးဝမတိုင်ဘူးစီရေးကိစ္စကိုသူ့ဘက်ကတော့ဆုံးဖြတ်နေလို့တာရှိတယ်2008 2009မှာအိုက်တူတာမှာလက်နဲ့ခရိုင်ကိစ္စနဲ့မူရင်းစီမှာပြဿနာတွေဆက်တက်တယ်2008ခုနှစ်ဒီဇင်ဘာလ29ရက်နေ့မှာလောက်ကိုင်းတုံးချိန်မှာကျွန်တော်တို့ M32 တနက်လက်တရာနေပါတော့ကျွန်တော်တို့မိတယ်ပြီးရင်ကျွန်တော်တို့ကဖက်နိုင်ငံပေါ့ကဖက်နိုင်ငံနဲ့ဒါအိုက်ဒီတူလည်း19ရက်နေ့ကျွန်တော်တို့ဝင်ကြီးအစင်စီဝေးလောက်ပါတယ်စီဝေးလောက်တဲ့အခါမှာကျွန်တော်တို့တပတ်နိုင်ငံရဲ့တည်ပြုဖို့ကျွန်တော်နိုင်ငံထဲမှာရှိတဲ့တည်ပြုဖို့တွေတရားရန်လုံးကျိုင်းဒေသမှာလက်နက်စိတ်ရုံကတည်ထောင်နေတယ်တပတ်နိုင်ငံနေရတဲ့ဒီရန်လုံးကျိုင်းဒေသမှာလက်နက်စိတ်ရုံတည်ထောင်နေတဲ့ဒင်းပေးတဲ့ဒီဘက်ကလည်းရအဲ့စိတ်ရုံကိုကျွန်တော်တို့တွားပြီးတော့ကြစစ်ဆေးဖို့အတွက်အရှိမြောက်တိုင်းစစ်ခန္ဓာတို့တိုင်းမှာပေါ်ကူလာကူရဲ့နေရာတွေ17ရက်နေ့အထိကျွန်တော်တို့တွားရောက်ခဲ့တယ်။ဒါပေမဲ့ဒါဥပုံကြားရှင်ရဲ့တွေ့ရတာရှိဘူး။ဒီမှာကျွန်တော်တို့အနေနဲ့ဒီလက်နက်စက်ရုံနဲ့ပတ်သက်လို့ကဒါနိုင်ငံတော်အစိုးရအနေနဲ့အရေးယူဆောင်ရမယ်လို့ပြောရတာမှာဒီလောက်ကိုင်းဒေသတစ်ခုလုံးကိုပေါ့နော်ဒီပုံကြားရှင်တပ်ဖွဲ့လေးအနေနဲ့လောက်ကိုင်းဒေသတစ်ခုလုံးကိုဒီအစိုးရတပ်ဖွဲ့လေးကိုပြန်လည်တိုက်ခိုက်တော့မယ်။ဒါမတိမငင်ဖြစ်တော့မယ်ဆိုလို့ကလောက်ကိုင်းဒေသမှာရိုးရိုးနဲ့ကျွန်တော်တို့တဖက်နိုင်ငံတွေကိုထွက်ပြေးရတာမျိုးတွေရှိခဲ့ရှိခဲ့ပြီးတော့ဩဂုတ်25ရက်နေ့မှာသူ့အနေနဲ့ပေါ့နော်ရခင်တော့လည်းဒီပထမပုံရံရေးခဲ့ပါလေဒီဒေသမှာသူ့အာဏာရနေတဲ့အချိန်မှာသူ့အာဏာရနေတဲ့အချိန်မှာစီယုံမှုပေါင်းတာမလုပ်ခဲ့ဘူးအောက်ခြေတပ်သားတွေကိုစီယုံမှုတွေမရှိခဲ့ဘူးဒါအပြင်သူ့သူ့အနေနဲ့ဒေသခံပြည်သူလူထုနဲ့ပတ်သက်ပြီးတော့ထောက်ခံအားနည်းခဲ့တယ်ဒေသခံပြည်သူလူထုနဲ့ပတ်သက်ပြီးနှိပ်စက်မှုတွေများခဲ့တဲ့အတွက်ဒီအနာဆုံးတော့ပြန်သွားတယ်1990လောက်ပြန်ရတယ်95မှာပြန်ရတဲ့အခါမှာလည်း2008 2009လောက်မှာဒီလိုလောက်ပိုင်းဒေသအနေနဲ့ထူးခြားတဲ့ဒုတက်မှုတစ်ခုမှမရှိခဲ့ဘူးမရှိခဲ့တဲ့အခါမှာသူ့အနေနဲ့လည်းထောက်ခံမှုအများရှိခဲ့ဘူးဩဂုတ်25ရက်နေ့မှာထပ်ပြောကြအိုက်ဒေသကိုထပ်ထပ်ပြီးရတယ်အဲဒီဩဂုတ်29ရက်နေ့မှာရန်လုံကျိုင်းခိတ်မှာရှိတဲ့ရဲ38ရောင်ကစားခံအဖြစ်သူကဖမ်းသွားတယ်ဖမ်းသွားပြီးရဲ14ရောင်ကိုကျွန်တော်တို့ရဲဆက်ဆက်တတော်လို့ရှိတယ်။ဒါကြောင့်မို့မြန်မာနိုင်ငံအစိုးရအနေနဲ့သူ့ကိုအမှုဖွင့်ပြီးအရေးယူခဲ့တယ်။ပြေတော့လည်းရခိုင်ပြေးနေကြနေရပါဘူး။အထူးသဖြင့်ဒါလေးမိုင်းလားဘက်ကပဲထွက်ပြေးတာဖြစ်ပါတယ်။ထွက်ပြေးတဲ့အချိန်မှာတော့2009ဩဂုတ်လ24ရက်နေ့မှာတော့မြန်မာနိုင်ငံအစိုးရအနေနဲ့ဒါကိုကန့်ဒေသကြံခဲ့တဲ့အုပ်ချုပ်ရေးဖွင့်တဲ့တိုင်းပြည်ကကိုကန့်ဒေသယာယီဦးစီးကော်မတီကိုဖွဲ့ပြလိုက်တယ်။အဲ့အချိန်မှာတော့ဦးပယ်စောင့်ချိန်ကဥက္ကဋ္ဌဖြစ်လာတယ်။ပြီးရင်ကျွန်တော်တို့စတူပါအဲ့17ဦးလုံးမှာလည်းဒီကိုကန့်ဒေတာဦးစီးအတွက်17ဦးလုံးမှာလည်းပြောရရင်မြန်မာတရားမှောင်ပါအဲ့17ဦးလုံးဟာလည်းရခိုင်နှောင်းကကျွန်တော်တို့ပုံကြားရှင်ဖွဲ့ပေးထားတဲ့ကိုကန့်အခွဲ့ကခေါင်းဆောင်ကြီးပဲကိုကန့်အဖွဲ့ကခုနပြောတဲ့ခေါင်းဆောင်ကြီးဖြစ်တယ်ခေါင်းဆောင်အဟောင်းကြီးကိုကျွန်တော်တို့ပြန်ခန့်ကြရမှာဖြစ်တယ်အဲ့တော့ကြာသူ့ရဲ့စီယုံမှုအနေထားသူ့ရဲ့ထောက်ခံမှုအနေထားဒီအပြောနဲ့အလုံးနဲ့လက်တွေ့ညီညီကြီးဆိုတဲ့အနေထားမျိုးအဲ့ဒီအကြိမ်တိုင်းစပြီးကြည့်နိုင်တယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့လိုလောက်တဲ့အခါမှာကျွန်တော်တို့ဒီ2019ဒီဇင်ဘာလ4ရက်နေ့မှာတော့အိုက်ဒေတာမှာဖြစ်ရုံပေါ့လေဓာတ်ဆောင်တပ်ဖွဲ့တွေကျွန်တော်တို့ဖွဲ့စည်းခဲ့တာရှိတယ်ခုနပြောတဲ့တပ်ဖွဲ့တွေလည်းဒီပုံကြားရှင်ကလည်းထွက်ပြေးပြုံးကြဒီသူ့ရဲ့တပ်ဖွဲ့တွေကိုပြန်လည်တည်ထောင်လာတယ်ရှိရဲ့ပြန်လည်ပြုံးကြဒါအခုဒီရအောင်လုပ်ခဲ့တာလည်းရှိရဲ့ဘိုင်းလားဒေတာမှာခိုးလုံပြီးတော့ကြဒါတတိယဖွဲ့စည်းကြရရှိတယ်ဒီခြားထဲမှာကျွန်တော်တို့အစိုးရနဲ့ခုနပြောတဲ့ကိုကံဦးစီးဖွဲ့ကိုလုံခြံတပ်ဖြတ်မှုတွေလုပ်ခဲ့တာရှိတယ်ဒီ2009ခုနှစ်မှာဆိုရင်ကျွန်တော်ကိုကံမျိုးရောဖုံးခွဲဖို့တွက်လာတဲ့အဖွဲ့တစ်ဖွဲ့ကိုကျွန်တော်တုံချိပြုတ်တယ်မှာမိဟဲ့အဲ့ဒီကဖုံးခွဲတဲ့နေရာကဖုံးခွဲမဲ့နေရာကတော့ပြီးလိုက်တယ်အဲ့ဒီဖုံးခွဲမဲ့နေရာကကိုဒါစစ်ဆေးကြည့်တဲ့အခါမှာဖုံးတာရှင်ခုခုဦးစီးနေတဲ့ဖုံးတာရှင်လုပ်ခဲ့တာကိုလည်းသိရတယ်2013ခုနှစ်ဒီဇင်ဘာလ19ရက်နေ့မှာကိုလုံကရာကိုထော်လာကြည့်လို့မှရဟန်းပြည့်တည်ပြီးဘုံခွဲဖို့လုပ်တယ်။သူတို့ချိန်ကြိုက်တာလွဲသွားလို့ကြာ
ဒါမရောက်ခင်ကိုင်းကိုင်းအောင်တော့အခုမှကျွန်တော်ကွဲသွားတဲ့ဖြစ်စဉ်မျိုးတွေရှိခဲ့တယ်အစိုးရကိုစန့်ကျင်တဲ့ဟာတွေပြီးရင်ဒီဘုကဒီတမှာသူအန္နာလက်လွတ်ခဲ့ရတော့ပြောရတော့သူ့ရဲ့အတုံးကြမှုကြောင့်သူအန္နာလက်လွတ်ခဲ့ရတော့အခဲမကြေတဲ့လူမျိုးစုလိုက်ဖြစ်ပွားခဲ့တဲ့ဟာဒါတွေပေါ်မှာအခဲမကြေနိုင်နေတယ်ကျွန်တော်တို့2014လောက်ကတည်းကစန့်ကျင်ဖို့တုံ့ပြန်မှုတွေကျွန်တော်တို့တွေ့ရတယ်2014ဒီဇင်ဘာလ29ရက်မှာဒီပုံကြားရှင်ကတရုတ်နိုင်ငံရဲ့တင်ထားတာတခုပြီးတော့ Global Time နဲ့တွေ့တယ်တွေ့ပြီးတော့ဒီအသူတို့အနေနဲ့ဒါကိုကံဒီကအောင်ထောင်းပြန်တိုက်မယ်ဆိုတော့တို့ရည်မှန်းချက်တွေပါပြောခဲ့ရမှာလေကျွန်တော်တို့တွေ့ခဲ့ရပါတယ်2015မှာစတင်ပြီးတော့ကျွန်တော်တို့ဒါဝါကဖြန့်လာမှုတွေပြုလုပ်လာတယ်နောက်တစ်ခါ2015 February လမှာကျွန်တော်တို့တောက်ရွှေပြည်သူစစ်ကိုလက်နက်သိမ်းပြီးတော့ဒါ February 10ရက်နေ့မှာကုန်းကျန်းဒီရတာတပိုင်းမှာကျွန်တော်တို့ကစတင်ပြီးတော့တိုက်ခိုက်တာမျိုးရှိတယ်။အဲတော့ထိုက်တူညာခွားလို့ကဖေဖော်ဝါရီ12ရက်နေ့မှာလောက်ကိုင်းတက်နေအတွင်းကိုကျွန်တော်တို့ရောက်တိုက်ခိုက်ခဲ့တာမျိုးရှိပါတယ်။ဒီ2015ဖေဖော်ဝါရီလပေါ့2015ဖေဖော်ဝါရီလကစတင်ခဲ့တဲ့တိုက်ပွဲကဒီ2015မေလထဲမှာကျွန်တော်တို့ပြီးပါတယ်။မေလထဲမှာကျွန်တော်ရှင်ခုတ်ထံစီကော်လန်ဒီပါကုန်းမြင့်ဒီပါကိုတက်မလို့ကသိမ့်ပိုက်ပြီးတဲ့နောက်မှာဒီတိုက်ပွဲတွေပြီးသွားတာမျိုးတွေ့ရပါတယ်။ဒီ2015ဖြစ်စင်ပါလေဒီနေ့ဖြစ်နေလို့ပါပဲ။ဒီလိုလမ်းတကားတွေထိုးခဲ့တာတွေလမ်းမဆက်သမှုပြတ်တောင်လုပ်ခဲ့တာတွေဒီလိုလုပ်ခဲ့တဲ့အတွက်ကြောင့်မလို့ဒီဒေသရဲ့ပြည်သူတွတ်တက်မှုအများကြီးထိခိုက်ခဲ့ရတယ်လို့ဒီကိုကန့်ဒေသမှာတည်ငြိမ်မှုနေပါခဲ့တာဖြစ်ခဲ့ရတာဖြစ်ပါတယ်။ခု2023မှာတော့ဒါမျိုးဘယ်လိုထပ်ဖြစ်လာတာတွေ့ရပါတယ်။အဲဒီနေရာမှာကျွန်တော်ပြောချင်တာကတော့သူတို့ရဲ့ရည်ရွယ်ချက်ပေါ့သူတို့ရဲ့ရည်ရွယ်ချက်နဲ့ပတ်သက်ရောကြဘာလို့အဓိကထားပြီးအကြောင်းပြတယ်ဆိုနံပါတ်1ကဘယ်လိုတရုတ်နဲ့မြန်မာနယ်စပ်မှာဖြစ်နေလဲအွန်လိုင်းလောင်းကစားမှုအကြောင်းပြတယ်အွန်လိုင်းလောင်းကစားမှုနေနေဖို့ဆိုတဲ့ဟာမျိုးအကြောင်းပြပါတယ်ဒါနဲ့ပတ်သက်ပြီးပြောချင်တာကဒီအွန်လိုင်းလောင်းကစားမှုမှာဘယ်သူတွေပါဝင်ပတ်သက်နေလဲဆိုတာလည်းကျွန်တော်ပြောပြီးဖြစ်ပါတယ်ဒီအွန်လိုင်းလောင်းကစားမှုကမြန်မာတွေကတရုတ်တွေကိုနေနေမှာမဟုတ်ဘူးတရုတ်တွေကမြန်မာတွေကိုနေနေမှာမဟုတ်ဘူးတရုတ်နိုင်ငံထဲမှာအရင်ကအတိုင်းဒီ online လောင်းကစားမှုတွေ online လောင်းကစားမှုတွေတဲ့ဒီပြင်ရာဇဝတ်မှုတွေနဲ့ထွက်ပြေးနေတဲ့ပြည်ပြေးတွေကမြန်မာနိုင်ငံရှိတဲ့ EU ကိုချိုးနေလက်နက်ကင်ချိုးနေပူပေါင်းပြီးပြောကြဒါမြန်မာရောတရုတ်ပြည်သူတွေကိုနေနေနေတာပဲဖြစ်ဒါကိုကျွန်တော်တို့ကသတိထားဖို့လိုပါမှာဖြစ်ပါတယ်